Hello အားလုံးပဲမင်္ဂလာပါခင်ဗျာ CS United Channel ကနေပြီးမှကြိုဆိုပါရစေ Manchester United ကကျွန်တော်တို့ကွန်းလက်ကစားသမားဖြစ်တဲ့ Matías Fernandes ကိုဆွေးနွေးမှုတွေပြုလုပ်နေတယ်ဆိုပြီးတော့သိရပါတယ် Matías Fernandes ဟာပေါ်တူဂီအတင်းမှာဆိုရင်ရွေးချယ်ခံထားရခြင်းမရှိတဲ့အတွက်ကြောင့်မို့ကျွန်တော်ပြည်သက်တီချားမှလည်းဝေဖန်မှုတွေကျွန်တော်တို့ကြားနေရပါတယ်နောက်တစ်ခုကဘာလဲဆိုရင် Manchester United အနေနဲ့ဒီကွန်းလက်ကစားသမားကိုခေါ်ယူဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ need set နိုင်တယ်လို့ကျွန်တော်တို့ခေါ်ယူဖို့ရွေးကူနိုင်တယ်ဆိုပြီးတော့ကျွန်တော်တုံးတက်ချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီကစားသမားဟာဆိုလို့ရှိရင်နော်ဒီပေါ်တူဂီအတင်းမှာလည်းရွေးချယ်ခံထားရခြင်းမရှိဘူးနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီဝဟန်အသင်းအဆိုရင်လည်းတန်းဆင်းရနိုင်ကြတဲ့မှာပါတယ်အဲ့တော့တက်ကြောင်ပေါ့နော်ကျွန်တော်တို့တုံးတက်ကြည့်မယ်ဆိုလို့ရှိရင်ခေါ်ယူနိုင်ဖို့အတွက်နီးစပ်နိုင်တယ်ဆိုပြီးတော့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကကြတော့ကျွန်တော် Manchester United ကကွန်းလယ်ပိုင်းကိုအတုံးပြုဖို့အတွက်ပေါင်တန်း150အထိအတုံးပြုဖို့အတွက်ကျွန်တော်တို့ခွင့်ပြုထားတာဖြစ်ပါတယ်ကျွန်တော်တို့ဒါဒီအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ပေါင်တန်း150ဆိုတာကအရန်ကုန်မှာနည်းပမာဏဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီပြီးခဲ့တဲ့နှစ်ကနော်ကျွန်တော်တိုက်စစ်ပိုင်းအတွက်အဖြစ်ဖို့အတွက်ပေါင်တန်းနေရအနီးပါးအထိတုံးလာတာဒီကစားသမားဟာဆိုလို့ရှိရင်ကျွန်တော်တို့အမ်ပူမိုနော်မာတီယာကွင်ညာနော်ရှက်ကူဆိုပြီးတော့ဒီ3ယောက်ကိုကျွန်တော်တို့ခေါ်ခဲ့တယ်ဒီလိုခေါ်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီကစားသမားတွေအတွက်ကျွန်တော်တို့ပေါင်တန်း180နီးပါးလောက်အထိကုန်ကျသွားတယ်နော်ပေါင်တန်း150နော်150ကျော်ရဲ့ပေါင်တန်း180နီးပါးအထိကုန်ကျသွားတယ်ကိုကကွန်းလယ်ပိုင်းအတွက်ကျွန်တော်တို့ကောင်းတဲ့ကစားသမားတွေကိုခေါ်ယူရမှာဖြစ်တယ်ဆိုတော့ပေါင်တန်း150ဆိုတာကကစားသမားတွေတယောက်ချင်းစီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမာတီယာကျွန်တော်တို့ဒါ Fernandes ဆိုလို့ရှိရင်နော်ပေါင်တန်း60ကျော်90နီးပါးလောက်အထိသွားမယ်နောက်တစ်ခုကကျွန်တော်တို့ဒီကစားသမားတွေဖြစ်တဲ့ကျွန်တော်တို့ပူရာအမီနီနဲ့ပေါ့ကျွန်တော်တို့ Elliot Anderson ပဲဖြစ်ဒီကစားသမားတွေကလည်းကျွန်တော်တို့ဆွေးနွေးမှုတွေပြုလုပ်ထားတာဖြစ်တဲ့ဒီကစားသမားတွေကိုခေါ်ယူဖို့အတွက်ကျွန်တော်တို့တရင်ဒီမှာလည်းတက်လာတာတွေတွေ့ရတယ်။နောက်တစ်ခုကကျွန်တော်တို့ဒါ Anderson အနေနဲ့ဆိုလို့ရှိရင် Manchester City ကလည်းကျွန်တော်တို့လိုချင်နေတာဖြစ်တယ်။ Anderson ကလည်းကျွန်တော်တို့ဒီကွင်းလယ်ပိုင်းအတွက်မှာဆိုလို့ရှိရင်အရန်မှအားထားရတဲ့ကစားသမားဖြစ်တယ်။ဒီကစားသမားတွေကိုခေါ်ယူဖို့အတွက်ဆိုကျွန်တော်တို့ပေါင်တန်း90ပေါင်တန်း60ကျော်90နီးပါးအလောက်ထိကျွန်တော်တို့ကြားနိုင်တယ်လို့ထင်နေကြ။ဆိုတော့ကျွန်တော်ဒီကစားသမားကိုကျွန်တော်ပြောရမယ်ဆိုလို့ရှိရင်ပေါင်တန်း150အနေနဲ့အတုံးပြမှာဆိုတော့အန်ဒါဆန်ကိုကျွန်တော်တို့ပထမဆုံးဦးစားပေးပြမဲ့အဖြစ်ခေါ်ယူစီခြင်းနဲ့ဒုတိယဦးစားပေးမဲ့အနေနဲ့မာတီယာဖန်နန်ဒက်ကိုဦးစားပေးခေါ်ယူခြင်းတာဖြစ်ပါတယ်ခေါ်ယူပေးစီခြင်းနဲ့ပေါ့နော်ကျွန်တော်တို့ခေါ်ယူပေးစီခြင်းနဲ့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီကွင်းတဲ့ကစားသမားတွေကနော်ကျွန်တော်တို့အားထားရတဲ့ကစားသမားတွေဖြစ်တယ်ကျွန်တော်တို့ဒီလက်ရှိဒါဥကာဒေးအနေနဲ့ဆိုကျွန်တော်တို့လုံးဝပုံမှမကြိုက်ဘူးနောက်တစ်ခုကကက်စမဲတို့ကလည်းဒီမှာကျွန်တော်တို့ကွင်းလယ်ပိုင်းအတွက်နော်ကျွန်တော်တို့လိုအပ်တဲ့နေရာတွေကိုဖြည့်ဆည်းပေးခဲ့တယ်ဒီကက်စမဲတို့ကဒီယာရီကိုရန်ထွက်သွားတော့ပါနော်ဒီကျွန်တော်တို့ဒီ Brighton နဲ့ပွဲမှာပြီးမယ်ဆိုလို့ရှိရင် Manchester United အတင်းကနေဒီမှာကျွန်တော်ထွက်သွားတော့မှာဖြစ်တယ်ဒီကွင်းလယ်ပိုင်းအတွက်ကျွန်တော်အားဖြည့်ဖို့ဒီကစားသမားတွေဖြစ်တဲ့ကျွန်တော်တို့ Junior Amini နဲ့နော် Elliot Anderson အဲ့ရောကဝမ်ကွန်းလေလူနော်ကျွန်တော်တို့မာတီရဲ့Fernandes ကိုဒီ3ယောက်ကိုကျွန်တော်တို့ Manchester United ကိုရောက်နိုင်လား Manchester United မှာရောက်နိုင်မယ်ဆိုလို့ရှိရင်ဒီကစားသမားတွေအတွက်အဆင်ပြေနိုင်မလားနော်ကျွန်တော်တို့United fan တွေနဲ့United ပြည့်တဲ့ဒီချီနီတွေဘယ်လိုမျိုးကျွန်တော်တို့ထင်မြင်ယူဆမိပါတယ်လေခင်ဗျကျွန်တော်တို့ဒီ comment မှာလည်းကျွန်တော်တို့ရေးသွားပေးပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်